မင်္ဂလာပါဒလိုက် channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါဒီဗီဒီယိုလေးမှာတော့ပတ်ဝန်းကျင်ရဲ့စူညံတဲ့အတန်တွေကိုအကောင်းဆုံးရှော့ချပေးနိုင်တဲ့ Soundproof recorder ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ကဲစိတ်ဝင်စားတဲ့ဆိုရင်တော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဗျအရင်ဆုံးကျွန်တော်တို့လိုအပ်တဲ့ပစ္စည်းလေးတွေကတော့ဒီမှာကျွန်တော်တို့ mic လေးပါကျွန်တော်တို့နှစ်ချက်ဖုန်းနှစ်ချက်မှာပါတယ် mic လေးပဲဖြစ်ပါတယ်ဒီဖုန်းနှစ်ချက်မှာပါတယ် mic လေးကိုသုံးပြီးတော့မှပြုလုပ်မှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ရေမြုပ်ဖော်လေးပါပြီးတော့နောက်တစ်ခုကကျွန်တော်တို့အရက်ပြန်ဘူးပါဗျအရက်ပြန်ဘူးကုန်လေးပါရက်ပြန်ဘူးကုန်ရှိရဆိုတော့ရက်ပြန်ဘူးကုန်နဲ့လုပ်လို့ရပါတယ်တကယ်လို့ရက်ပြန်ဘူးကုန်မရှိဘူးဆိုတော့ရေတန်ဘူးတောင်းတောင်းလေးနဲ့လုပ်လို့ရပါတယ်ဗျပြီးတော့ရက်ပြန်ဘူးရဲ့ဖင်ပိုင်းကိုဖြတ်ထုတ်ဖို့အတွက်ကျွန်တော်တို့မာကာပေးပါတယ်ဒါဆိုရပါပြီကျွန်တော်ဒါလေးကိုကျွန်တော်တို့ကကတ်ကြီးနဲ့ဖြတ်ထုတ်ပြမှာဖြစ်ပါတယ်ဒါဆိုတော့ကတ်ကြီးနဲ့ဖြတ်ထားတာဖြစ်ပါတယ်ကတ်ကြီးနဲ့ဖြတ်တဲ့အခါမှာလည်းခက်ညီညီလေးဖြစ်အောင်ဖြတ်ရမှာပါခဲလို့ချွန်တက်တွေကျန်းနေကြမယ်ဆိုရင်တော့ကျွန်တော်တို့အတန်သွင်းတဲ့အခါမှာပါဇက်ကိုစူးမှာဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံးဒီမိုက်ကလေးကိုခြေမြုပ်ဖောစာလေးထဲမှာထည့်ပြီးတော့မှလိပ်ပါမယ်ဒီလိပ်ထားတဲ့လိပ်ကလေးကိုလည်းစောစောကဖြတ်ထားတဲ့အရက်ပြန်ဘူးကုန်ရဲ့အဝမှာကျွန်တော်တို့ထိုးထည့်ပါမယ်ကြက်နေအောင်ထိုးထည့်ပါမယ်ဗျဒါဆိုရပါပြီနောက်ထပ်ရေမျိုးတစ်ခုကိုလည်းကျွန်တော်ဖြတ်ထားတဲ့အရက်ပြန်ဘူးထဲမှာလိပ်ပြီးတော့ထည့်ပါမယ်ခုဆိုရင်ကျွန်တော်တို့ကုန်ကြစိတ်မရှိတဲ့ Soundproof recorder လေးရပါပြီဒီ Soundproof recorder လေးကတကယ်ကိုအလုပ်လုပ်မလို့ကျွန်တော်တို့စမ်းကြည့်ပါမယ်အရင်ဆုံးကျွန်တော်တို့ဖုန်းကိုယူပြီးတော့မှဖုန်းထဲမှာပါတယ်ကျွန်တော်တို့ video edit လုပ်တဲ့ Sky Master software တစ်ခုကိုအရင်ဆုံးဖွင့်လိုက်ပါမယ် Sky Master software ဖွင့်ပြီးတော့မှ Sky Master ထဲမှာကျွန်တော်တို့အတန်သွင်းကြည့်မှာဖြစ်ပါတယ်ဆိုရင်အရင်ဆုံးကျွန်တော်တို့ကဒီ project လုပ်မှာဖြစ်တဲ့အတွက် project name လေးကိုရေးပါတယ်ဒါမရေးနဲ့ရပါတယ်ကိုလုပ်ထားတဲ့ဒီ video project တစ်ခုကိုပြန်ရှာလွယ်အောင်လို့ project name နေရာမှာထည့်တာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ကဒီမှာကျွန်တော် background image တစ်ခုဖြစ်နေထည့်ထားပါမယ်သူအတန်ကိုဓာတ်ရိုက်သွင်းလို့မရပါဘူးကျွန်တော်တို့ video မှာ background တစ်ခုရှိမှသာလေအဲ့မှာကျွန်တော်တို့ကထပ်ပြီးတော့အတန်သွင်းလို့ရတာဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ background တစ်ခုအရင်ထည့်တာဖြစ်ပါတယ်အဲ့ပြီးတော့ကျွန်တော်တို့အတန်သွင်းပါမယ်ဒီမှာ record လေးကိုနှိပ်ပြီးတော့မှကျွန်တော်တို့တစ်ချက်အတန်သွင်းကြည့်ပါမယ်ဗျဒီမှာမနှိပ်ခင်မှာလည်းကျွန်တော်တို့အရင်ဆုံးကျွန်တော်နှစ်ချက်အရင်တက်ပါမယ်ဒီမှာဆိုရင်ဒါဆိုနှစ်ချက်တက်ထားတဲ့အကြောင်းပြပါတယ်အဲ့ဒါကျွန်တော်တို့စပြီးတော့မှအတန်သွင်းကြည့်ပါမယ်ဗျအခုပတ်ဝန်းကျင်မှာစက်တန်တွေရမ်းဆူညံနေပါတယ်တော့ဆူညံနေတဲ့ဂျာရီယာမှာကျွန်တော်တို့ဒီဟာက proof အတန်ကို proof ဖြစ်မဖြစ်ကျွန်တော်တို့စမ်းကြည့်ပါမယ်ဗျဟုတ်ပါဘူးလိုက် channel လေးပြန်လေးကြည့်လိုက်ပါတယ်ဒီတစ်ခါဒီဗီဒီယိုလေးမှာတော့ Soundproof recorder ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်နေပါပါဒလိုက် channel လေးပြန်လေးကြိုဆိုလိုက်ပါတယ်ဒီတစ်ခါဒီဗီဒီယိုလေးမှာတော့ Soundproof recorder ပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒါလို့ဆိုရင်ကျွန်တော်တို့တော်တော်ကိုအဆင်ပြေပါတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့ဒီ noise အတန်ဆူညံတဲ့အတန်တွေကိုတော်တော်လေးကို short ချပေးနိုင်တာဖြစ်တဲ့အတွက်ဒီကျွန်တော်တို့ Soundproof recorder လေးဟာကျွန်တော်တို့သုံးမယ်ဆိုရင်တကယ်ကိုသုံးလို့အဆင်ပြေမဲ့ပစ္စည်းလေးဖြစ်ပါတယ်ပြီးတော့ကျွန်တော်တို့သုံးပြီးလို့ပြန်သိမ်းမယ်ဆိုရင်လည်းအခုလိုပဲကျွန်တော်ဘူးတွေကိုကျွန်တော်နှစ်ချက်တွေချက်ပင်တွေအကုန်ထိုးထည့်ထားပြီးတော့မှအပေါ်ကနေပြီးတော့မှဒီရေမြုပ်ဖော်လေးနဲ့ပြန်ပိတ်ပြီးတော့မှသိမ်းထားလို့ရပါတယ်ကဲခုဆိုရင်တော့ပတ်ဝန်းကျင်ရဲ့စူညံတန်တွေကိုအကောင်းဆုံး short ချပေးနိုင်တဲ့ Soundproof recorder လေးရပါပြီဗျာဒီဗီဒီယိုလေးကိုကြည့်ပြီးတော့မှအချိန်နဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့တဲ့ဆိုရင်တော့ like လေးပေးခဲ့ပါဦးဗျတကယ်လို့မနှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျနောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြအောင်ဗျ